Sorry နိုင်ငံအနေနဲ့မကြသေးခင်က၎င်းတို့ရဲ့ရေနံချက်ဆက်ယုံတွေတိုက်ခိုက်ခံရမှုကိုအီရန်ကလလောက်ဆောင်ခဲ့တယ်လို့ယုံကြည်ကြောင်းနဲ့စုံစမ်းစစ်ဆေးမှုတွေအပြီးသက်လလောက်ဆောင်ပြီးရတယ်နဲ့စစ်ရေးအယတုတ်ပြန်မှုကိုစဉ်းစားတော့မယ်လို့ Sorry အစိုးရတာဝန်ရှိသူတွေကပြောပါ ware ကျွန်တော်တို့ဟာနိုင်ငံတကာရဲ့ထောက်ခံအားပေးမှုကိုရရှိဖို့ဆော့အော့ဆီုံကျင်တဲ့လို့တန်တမာရေးစီးပွားရေးနဲ့စစ်ရေးတို့လိုဤလဲပံသမ ्या ကိုစဉ်းစားသုံးသပ်သွားချင်ပါတယ်အဲ့ဒီနောက်မှာအပြီးသက်ဆုံးဖြတ်ချက်ချမှာဖြစ်တယ်လို့ Sorry နိုင်ငံကြီးရာဝန်ကြီး အတဲ့အဂျူဘီယာကကုလသမဂ္ဂအထွေထွေညီလာခံဗီဆယ်အစည်းအဝေးရဲ့ဆွေးနွေးပွဲတစ်ခုမှာပြေ र र ာကြားခဲ့ပါဗျ။ကျွန်တော်တို့ဟာစစ်ပွဲကိုရှောင်ရှားခြင်းပင့်မဲ့တချိန့်နဲ့မှာပဲသူတို့ရဲ့အပြုတ်မှုတွေကိုရည်တန်းဖို့အီရန်ကိုသတိပေးရမှာဖြစ်တယ်လို့သူကပြောပါဗျ။စုံစမ်းစစ်ဆေးမှုတွေကိုအမြန်ဆုံးအပြီးသတ်နိုင်မယ်လို့မျှော်လင့်ကြောင်းနဲ့အဲ့ဒီအတွေ့အကြုံတင်ပတ်တွေနဲ့ချီးပြီးအချိန်ရောက်အောင်မှာဖြစ်တယ်လို့လည်းဆက်လက်ပြောပါဗျ။အဲ့ဒီဖြစ်စဉ်တွေအတွေ့တိုက်ခိုက်မှုအစာပြုတ်ခဲ့တဲ့နေရာကိုဖော်ထုတ်ရမှာကုလသမဂ္ဂကအကူအညီပေးနေတယ်လို့လည်းသူကဆိုပါဗျ။ စတေမလာ74ရက်နေ့က sorry အစိုးရပိုင်းရင်းနှီးတဲ့ကုမ္ပဏီ sorry Aram ကိုရင်းနှီးတဲ့ဆက်ယုံနှစ်ယုံဒရုန်းနဲ့တိုက်ခိုက်ခံရမှုကြောင့်ကဘာရီနံထုတ်လုံမှုရဲ့900ခိုင်နှုန်းကျော်လောက်ယာယီရော့ကျသွားခဲ့တယ်လို့ရင်းနှီးနေဈေးနှုန်းဟာလည်းတဟုန်ထိုးမြင့်တက်သွားခဲ့တယ်လို့သိရပါဗျ။အီရန်ရဲ့မဟာမိတ်ဟူဒီတဘုံအုပ်စုကအဲ့ဒီတိုက်ခိုက်မှုတွေကိုသူတို့လှုံ့ဆောင်နေတာဖြစ်တယ်လို့ထုတ်ပေါ်ပြောဆိုထားပြီးပေမဲ့အမေရိကန်နဲ့ sorry နိုင်ငံတို့ကတော့အီရန်ကိုအပြစ်တင်ထားတယ်လို့သိရပါဗျ။အီရန်ကတော့သူတို့နဲ့ပတ်သက်မှုမရှိကြောင်းယင်းဆိုထားပါဗျ။ အမေရိကသမ္မတဒေါ်နယ်ထရန့်ကလည်းအဲ့ဒီတိုက်ခိုက်မှုတွေဖြစ်ပွားပြီးနောက်မှာအီရန်ကိုဖိအားပေးဖို့အတွက်အမေရိကန်ရဲ့အတူပူးပေါင်းပါဝင်မှုစက်တင်ဘာလ24ရက်နေ့ကကမ္ဘာနိုင်ငံတွေကိုတိုက်တွန်းခဲ့ပြီးငြင်းချိုင်းအိအတွက်လန်စာတစ်ခုရှိနေတယ်လို့လည်းပြောကြားခဲ့ပါဗျ။ဒါပြင်အီရန်ဘက်ကနျူကလ িয়ার လက်နက်တွေပိုင်ဆိုင်မှုဂျိုးပတ်မှုတွေကိုမဆွန့်လွှတ်မချင်းပိတ်ဆို့အရေးယူမှုတွေပြုလုပ်ကအီရန်ရဲ့စီးပွားရေးကိုအထိနာအောင်ဆက်လက်လှုံ့ဆော်သွားမယ်လို့လည်းထရန့်ကကြေဒီပြုခဲ့ပါဗျ။